မာသင်းဝင်ရောက်ရှင်ပြိုင်မဲ့အာရှယူစကူခြေစစ်ပွဲနဲ့ပတ်သက်တဲ့သတင်းစာရှင်းလင်းပွဲကိုနိုမာ9ရက်နေ့ကအင်းအားလိတ်ဟိုတယ်မှာပြုလုပ်ခဲ့ပါတယ်။မြန်မာကအိရှင်ဖြစ်ကျင်းပမဲ့အာရှယူစကူချန်ပီယံရှစ်အုပ်စု1ခြေစစ်ပွဲစဉ်တွေကိုနိုမာ6ရက်ကနေနိုမာ10ရက်နေ့အထိရန်ကုန်မြို့သူဝနကွင်းမှာကျင်းပသွားမှာဖြစ်ပါတယ်။ကစားမှုအပိုင်းအနေနဲ့ကတော့အဓိကတော့ကျွန်တော်အသင်းတစ်သင်းပါဘောနော်ဒါတိဆောက်ထားတဲ့ကစားဘွက်ဆိုတော့ရှိရပါတယ်ခန်းစစ်ပါဘယ်လိုလုပ်လဲတိုက်စစ်ပါဘယ်လိုလုပ်အဓိကတော့ကျွန်တော်အသင်းဒီခန်းစစ်တိုက်စစ်တွေကိုကျွန်တော်အကောင်းဆုံးသင်ပေးထားတယ်ဘောနော်တို့တွေလည်းအကောင်းဆုံးကျူးတာတယ်နောက်တစ်ခုကတော့ကျွန်တော်အဓိကတော့ကျွန်တော်အသင်းမှာဒီတူကောင်းတယောက်ကောင်းနေတဲ့ဆိုင်ဘောနော်အသင်းလိုက်လို့တော့ကျွန်တော်ပို့ပြီးတော့ဒါဦးစားပေးပြီးတော့ဒါဆောင်ရွက်ထားပါတယ်အဓိကတော့ဒီပူပေါင်းဆောင်ရွက်မှုဘောနော်ပူပေါင်းဆောင်ရွက်မှုကောင်းလို့ရှိရင်ကျိတ်နေပါတယ်ရာပိုင်းလုံး90လောက်ပါအောင်မြင်မိတာပါအဲကြောင့်ဆိုကျွန်တော်ပူပေါင်းဆောင်ရွက်မှုကောင်းဖို့ပဲအဓိကထားပြီးပြင်ဆင်တော့ပါအင်းရှင်မြန်မာအသင်းအနေနဲ့အုပ်စု1မှာတရုတ်တောင်ကိုရီးယားစင်ကာပူတို့နဲ့ရှင်ပြိုင်ရမှာပါမြန်မာလက်ရွေးစင် U19 အသင်းဟာနိုဝင်ဘာ6ရက်နေ့မှာတရုတ်အသင်းနိုဝင်ဘာ10ရက်နေ့မှာတောင်ကိုရီးယားအသင်းနိုဝင်ဘာ10ရက်နေ့မှာစင်ကာပူအသင်းတို့နဲ့ကစားရမှာဖြစ်ပါတယ်တရုတ်နဲ့ကစားရမယ့်ပွဲပေါ့နော်ဒီပွဲကတော့ဒါအသင်းကောင်းအသင်းနဲ့တွေ့ဆုံရမယ့်ပွဲပါအဲ့ဒါပွဲဥစ္စာပွဲစဉ်ဖြစ်တာနဲ့အညီပေါ့နော်ကျွန်တော်တို့ခက်ခဲကစားရမယ့်ပွဲတွေလို့ကျွန်တော်တို့မြင်ပါတယ်ကျွန်တော်ကစားသမားတွေပေါ့နော်တို့အနေနဲ့ဒီအခက်ခဲကိုအကောင်းဆုံးကြော်တော့သွားနိုင်မယ်လို့ကျွန်တော်ယူနေနောက်တစ်ခုကတော့ကျွန်တော်တို့ကိုယ်ကွင်ကိုယ်ပြည့်တဲ့ရှေ့မှာကစားရမှာဖြစ်တဲ့အတွက်တော့အဲ့ဒီအားတော့ကျွန်တော်တို့တော့တကယ်ကိုပို့ပြီးတော့ motivate ဖြစ်စေတာပေါ့နော်ဒါကြောင့်မလို့ကျွန်တော်တို့ရှိတဲ့စွမ်းအားနဲ့ပေါ့နော်ကျွန်တော်တို့ကတော့အကောင်းဆုံးကျူစာတော့ပါမယ်လို့ကျွန်တော်ပြောချင်ပါတယ်ဗျာ